ါပါ CNI သတင်းဌာနရဲ့2024ခုနှစ်မတ်လ21ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့မြန်မာနိုင်ငံမှာအကြီးဆုံးပြဿနာကလက်နက်ကင်တော်လိုင်းရေးပဲလို့ AFP ပါတီဥက္ကဋ္ဌဒေါက်တာအေးမောင်ကပြောဆိုလိုက်တဲ့သတင်းနိုင်ငံရဲ့အင်အားစုတွေအလုံးစီလုံးကြဖို့ရုရှားတမရပူတင်ကတိုက်တွန်းလိုက်တဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတော်သတင်းနဲ့အခစားသတင်းတွေကိုတင်ဆက်ပေးပါခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့မြန်မာနိုင်ငံမှာအကြီးဆုံးပြဿနာကလက်နက်ကင်တော်လိုင်းရေးပဲလို့ AFP ပါတီဥက္ကဋ္ဌဒေါက်တာအေးမောင်ကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာမြန်မာနိုင်ငံရဲ့အကြီးဆုံးပြဿနာဟာတိုင်းဒေသလက်နက်ကင်တော်လှန်ရေးဖြစ်တယ်လို့ရခိုင်ဥဆောင်ပါတီ AFP ဥက္ကဋ္ဌဒေါက်တာအေးမောင်က CNI သတင်းဌာနကိုပြောသွားတယ်2021ခုနှစ်ဖေဖော်ဝါရီလတနေ့ကမြန်မာတပ်မတော်မှအရတအစိုးရ NLD ကို2020အထူးထူးရွေးကောက်ပွဲမဲဆင်းရဲအငြင်းပွားမှုကိုမဖြေခြင်းပဲအစိုးရဖွဲ့စည်းရေးကြိုးပမ်းတယ်လို့အဆိုကဖြုတ်ချပြီးနိုင်ငံတော်အာဏာကိုရယူခဲ့ပါတယ်အဲ့ဒီနောက် NLD ကောင်းဆောင်အချို့နဲ့ဒီမိုကရေစီအင်အားစုတွေလက်နက်ကင်တော်လှန်ရေးကိုဆင်နွှဲခဲ့ကြပြီးနောက်ပိုင်းတိုင်းပြည်ဟာအကြက်တဲတွေနဲ့ရင်ဆိုင်နေကြရပါတယ်လက်ရှိလက်နက်ကင်ပြည်ပကဖြစ်ပွားနေတဲ့မြန်မာတပ်မတော်နဲ့မြို့သားညီညွတ်ရေးအစိုးရ NUG တို့အာဏာလွန်ဆွဲမှုအရေးနဲ့တိုင်းဒေသလက်နက်ကင်တော်လှန်ရေးကိစ္စဘယ်အရေးကိုဦးစားပေးဖြေရှင်းမလဲဆိုတာကိုဖြေရှင်းမဲ့ပုဂ္ဂိုလ်တွေကတုံ့တက်ရမှာဖြစ်တယ်လို့ဒေါက်တာအေးမောင်ကပြောပါတယ် NUG ကြောင့်ဖြစ်တဲ့လက်ရှိပြဿနာကိုဖြေရှင်းမလို့လဲတိုင်းဒေသလက်နက်ကင်တော်လှန်ရေးတပေါင်း80ကျော်ကြာဖွဲ့စည်းတော့ဗျာဒီအယူကြီးနောက်မှဖြစ်သွားနိုင်သလားအယူကြီးကြောင့်ဖြစ်လာတဲ့အခင်းကျင်းမှာပါလာနိုင်ဖြစ်အောင်လက်နက်ကင်တော်လှန်ရေးကောင်းဆောင်တွေရဲ့သမိုင်းဒီတော့တင်းနေသွားသလားဆိုတာကိုကိုယ့်အကိုချင်းစာပြန်ထုတ်အောင်ပေါ့တော့ကျွန်တော်မြင်တာလက်နက်ကင်ပြည်ပကလက်ရှိမြန်မာနိုင်ငံရဲ့ကြောက်တာအကြီးဆုံးကြောက်နာပြီးတိုင်းဒေသလက်နက်ကင်တော်လှန်ရေးပြတို့ရဲ့အင်အားဒုစရိုက်နဲ့တော့ချီလာတဲ့ကဒါဒုဒါလုံးညမို့တော့ရဲ့သမိုင်းကြအဲ့ဒါကစမိုင်းဒါကိုမြစ်ကြောက်ပြီးမှပုဂ္ဂလဒီတော်ရဲ့သမိုင်းကိုပြေချောက်လို့မရဘူးပုဂ္ဂလ identity ကိုပြေချောက်လို့မရဘူးအဲ့ဒီမှာဒေဗန်တရားဥမာဆိုတော့ရခိုင်ဆိုတာမျိုးကိုခင်ဗျားလေဒေယဝတီဆိုတာတော့ပဲအစားထုတ်လို့ပြအောင်မော်လူမျိုးဆိုတာကိုယာမညတိုင်းနဲ့အစားထုတ်လို့မရဘူးနောက်ကျဆိုရှမ်းဆိုတာမျိုးကိုခုနကကမ္ဘောဇာတိုင်းနဲ့အစားထုတ်လို့မရဘူးဘောပေါလားခု NUG ဆိုတာသုံးနှစ်သားလေးတွေသူတို့ရဲ့သွားနိုင်တဲ့အတိုင်းတာပေါ့ကောတော့ဒီဘက်ကဒီတဲ့အောက်ပါဆရာပြန်ကြည့်ဘလို့မှမရှိနိုင်ဘူးတိုင်းတက်လည်းကတော့အဲ့သမိုင်းနဲ့ဒါတွေကသဘောပေါက်ဖို့ပထမတို့တော့ပေါ့ဖြစ်ရှင်းတဲ့ပုံစံတွေကိုပြောတာပါเนาะဘာကိုအဓိကဖြစ်ရှင်းရမလဲဘာကိုဒုတိယဖြစ်ရှင်းရမလဲတော့ပုံတစ်ခုလုံးနဲ့အကျုံးဝင်တဲ့ဥစ္စာကိုဘလို့သွားရမှာလဲဒါတော့ဖြစ်ရှင်းတဲ့ပုံစံများတတ်တတ်တတ်တယ်ပိုင်းလက်ရှိလက်နက်ကင်ပြည်ပကဖြစ်ပွားနေတဲ့မြန်မာတပ်မတော်နဲ့ NUG ပြည်သူ့ကာကွယ်ရေးတပ် PDF တို့အရေးဖြည့်ချင်းလိုက်ုံများတိုင်းဒေသလက်နက်ကင်တော်လှန်ရေးဟာပြည်လည်နိုင်မှာမဟုတ်ဘူးလို့နိုင်ငံရေးအတိုင်းဝန်ကြားတုံ့တက်မှုတွေရှိနေပါတယ်။နောက်မှာတိဆောက်မဲ့ပြည်ထောင်စုမှာတိုင်းရင်းသားအရေး Federal Democracy အရေးစတာတွေကိုအခြေခံပြီးတိဆောက်ရမှာဖြစ်တယ်လို့ပိုအမျိုးသား Federal Council BNFC မှာအတွင်ရေးမှူးနဲ့ခွန်ဝေထုက CNI သတင်းဌာနကိုပြောပါတယ်။ဒီအရင်ခုကဘယ်ဟာကိုဦးစားပေးရမယ်ဆိုတာထက်ဒီအရင်ခုလုံးဟာကျွန်တော်တို့ဒါအရေးကြီးတဲ့အခွင့်အရေးတွေဖြစ်တယ်ပြီးတော့လည်းပဲကျွန်တော်တို့နိုင်ငံမှာတည်ဆောက်မဲ့ Federal Democracy ပြည်ထောင်စုမှာလည်းပဲဒီအရင်ခုကိုအခြေခံပြီးတော့ပဲကျွန်တော်တို့နိုင်ငံအတွက်ကိုတည်ဆောက်သွားရမှာဖြစ်တယ်နိုင်ငံအတွက်လိုအပ်တဲ့ principle အခြေခံဥပဒေကိုလည်းဒီအရင်ခုကိုကျွန်တော်အခြေခံပြီးတော့ပဲကျွန်တော်ရေဆွဲပြတ်ထိုင်ရမှာပဲဖြစ်တယ်လို့တော့ကျွန်တော်အဲ့လိုသုံးသပ်မြင်ပါတယ်မြန်မာနိုင်ငံမှာ1948ခုနှစ်လွတ်လပ်ရေးရပြည်နောက်ပိုင်းတိုင်းရင်းသားအခွင့်အရေးတန်းတူရေးကိုကံကြမ္မာကိုဖန်တီရေးစတဲ့အရေးကိစ္စတွေကြောင့်လူမျိုးစုလက်နက်ကင်တော်လှန်ရေးစတင်ခဲ့တာဟာနှစ်ပေါင်း80ကျော်ကြာခဲ့ပြီဖြစ်တော့လဲဒီကနေ့အချိန်ထိဖြည့်ရှင်းနိုင်ခြင်းမရှိသေးဘူးလို့တည်ရပါတယ်အေးအလိုမရှိဘူးလို့ပူရီတောင်မှာမွတ်စလင်တွေဆန္ဒပြကန့်ကွက်ခဲ့ကြတဲ့ဆိုတဲ့တဲ့ကိုဆက်လက်တင်ဆက်ပေးပါခင်ဗျာရခိုင်ပြည်နယ်ဗူဒီတောင်မြို့နယ်မှာနေထိုင်ကြတဲ့မွတ်စလင်တွေဟာရခိုင်တပ်တော် AA လို့မရှိကြောင်း2024ခုနှစ်မတ်လ19ရက်နေ့ကဆန္ဒပြကန့်ကွက်ခဲ့ပါတယ်။လက်ရှိမှာရခိုင်ပြည်နယ်အတွင်းမှာမြန်မာတပ်မတော်နဲ့ AA ကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေပါတယ်။အဲ့ဒီနောက် AA ကရသေတောင်ပုံနာကျင်းပေါတော်မင်းပြကြောက်တော်မြောက်ဦးမြေပုံရံပြမြို့နယ်တွေကိုတင်ပိုက်ထားပြီးဗူဒီတောင်နဲ့မောင်တော်မြို့နယ်တွေကိုထိုးစစ်ဆင်တိုက်ခိုက်လျက်ရှိပါတယ်။တခြားတစ်ဖက်မှာလည်းမြန်မာတပ်မတော်ဟာရခိုင်ပြည်နယ်အတွင်းရှိမွတ်စလင်တွေကိုပြည်သူ့စစ်မှုထမ်းဥပဒေပြဋ္ဌာန်းပြီးနောက်စစ်တပ်တန်းတွေပေးရလျက်ရှိကြောင်းရုပ်သံဖိုင်တွေထွက်ပေါ်လျက်ရှိနေပါတယ်။ရခိုင်ပြည်နယ်ဟာလူမျိုးရေးပဋိပက္ခတွေဖြစ်ပွားလျက်ရှိပြီးမွတ်စလင်ဒုက္ခသည်တွေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခိုလုံနေရတာတွေလည်းရှိနေပါတယ်။ထိုင်းနိုင်ငံမှာအနိုင်ဆုံးလောက်ခါလာစာထပ်မံတုံ့ပြန်ဖို့ရှိနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ။
ထိုင်မှာအနေဆုံးလောက်ခလာစာကိုဒုတိယအကြိမ်ထပ်မံတိုးမြင့်ဖွယ်ရှိပြီးရခင်တိုးမြင့်တဲ့နှုံထားထက်တိတိတမငါးရာခိုင်နှုံသာတိုးမှဖြစ်တယ်လို့ရွှေပြောင်းလို့သမားရဲ့ကိုညီဆောင်ရဲ့ပေးနေသူတွေကစီရင်လာတဲ့တင်ဌာနကိုပြောပါရယ်ထိုင်းဆိုရတဲ့လက်ထက်မှာတော့ပြီးခဲ့တဲ့ဇန်နဝါရီလကနေလောက်ခလာစာနှုံထားကိုခရိုင်အပေါ်မူတီကနှစ်ဖက်ကနေဆက်ချောက်ပတ်အထိကိုတိုးမြင့်ပေးထားတာဖြစ်
Australia ထောက်ကူဖြစ်တယ်လို့ FD မှာအလုပ်သမားတာဝန်ခံဦးမင်းဦးက CNN သတင်းဌာနကိုပြောပါတယ်သုံးဦးကော်မတီကတော့သဘောတူညီချက်တော့ရပြီဒါပေမဲ့ဒီနေ့တိုင်းမှာမတူဘူးထောင်းနေတိုင်းဖတ်တော့မှလည်းတက်တက်သမား900ခန့်လုံးထပ်တော့မှာပေါ့နော်ဒါပေမဲ့လည်းဒီ400တော့မပြေဘူးပြောထားတဲ့အတိုင်းပြောထားတယ်ဆိုတော့အခုလက်ရှိတက်တဲ့ဖိုင်အခုဟိုလက်ရှိတက်တဲ့ဒီအစိုးရပေါ့နော်ဒီအစိုးရနေပြီးတော့သူတို့ပြောတယ်မလား400နဲ့သူတို့အစိုးရတက်ရင်400ပေးမယ်600ပေးမယ်ဆိုသူတို့ပြောပြီးတက်လာဒါပေမဲ့တကယ်တကယ်400မပေးနိုင်ပါဘူးအခုက400မရဘူးပေါ့ဗျာဆိုတဲ့သဘောတက်တော့တက်မယ်ပေါ့အဲ့ဒီအနေနဲ့လည်းပေါ့အဲအဲ့လိုကျန်ကလေးကောက်16ဘတ်ကာမတီဖတ်တက်တယ်မလားအခုတကယ်လို့တက်တော့မှ900ရယ်လို့ဆိုကျွန်တော်တို့ကအဲ့ဒါပြန်ပြီးတော့တွေ့ရမှာပေါ့နော်အဲ့ဒါနဲ့ပြန်တွေ့ရအခုလိုမျိုးတက်တဲ့မှ900ခိုင်နှုန်းတိုးမဲ့အကြောင်းကိုတော့ FIFI 29ရက်နေ့ကအစည်းအဝေးမှာဆုံးဖြတ်ခဲ့တာဖြစ်ပေမဲ့လေအနည်းဆုံးလောက်ခလာစာဟာဘယ်400ကိုရောက်ရှိဖို့ဖြစ်နိုင်ဘူးလို့ထိုင်းကုန်သွယ်ရေးနဲ့အလုပ်ရှင်များ Federation ရဲ့ပြောဆိုမှုကို Bangkok Post မှာဖော်ပြထားပါတယ်။ဒါ့အပြင်အစိုးရအလုပ်ရှင်နဲ့အလုပ်သမားတွေပါဝင်တဲ့ကော်မတီဟာလည်းမတ်လ26ရက်နေ့မှာတွေ့ဆုံဖို့စီစဉ်ထားကြောင်းလည်းသိရပါတယ်။တက်တမ900ခိုင်နှုန်းတိုးတာကိုအတည်ပြုပါကအလုံးစုံလောက်ခအနေငယ်တက်လာမှာဖြစ်ပေမဲ့လေအနေဆုံးနေ့စဉ်လောက်ခဟာဗလီယာအောက်မှာသာရှိနေမှာဖြစ်တယ်လို့ထိုင်းကုန်သွယ်ရေးနဲ့အလုပ်ရှင်များဖက်ဒရေးရှင်းကနေသိရပါဗျ။အနေဆုံးအခကြေးငွေကိုတက်ချက်တဲ့အခါမှာတော့အလုံးသမားထုတ်လုပ်မှုစွမ်းအား GDP နဲ့ငွေကြေးဖောင်းပွားမှုတို့ကိုကြည့်ကြောင်းနဲ့အခုတိုးမဲ့ကိန်းဂဏန်းဟာအလုပ်ရှင်နဲ့အလုပ်သမားနှစ်ဖက်လုံးအတွက်ကျေနပ်စရာဖြစ်ကြောင်းလဲသူတို့ရဲ့ပြောဆိုမှုအရသိရပါဗျ။ဒီကတချို့ဒီလောက်ခဖြစ်ချင်တဲ့ပုံစံတွေကိုဖြစ်ချင်လေဖြစ်နေတယ်ဒါမှမဟုတ်ရင်လေခရင်လေးဖြစ်ချင်လေဖြစ်နေတယ်တယ်လို့တော့သူချမှုကကြတော့ပြောဆိုတာခက်ခဲတာပေါ့ကျွန်တော်ထင်တာကတော့ခရင်လေးဖြစ်မှုကိုကြားတယ်ဥမာဖန်းကန်းလို့ပုတ်ကဲလို့အဲ့ဒီနေရာတွေကြတော့ကုကြစေတဲ့အားကြီးကြတယ်တယ်ဝန်ငယ်နဲ့ခွင့်ငယ်နဲ့မပြားတဲ့အခါကျအဲ့ဒီနေရာတွေကိုဥစားပေးမိထားတယ်ဒီကခီးတော်လုံးကန်းတွေအများစုလာတဲ့နေရာတွေခီးလို့ပြများတယ်တိုးတလေတော့သူတို့ဥပဒေကဥမာသူတို့တက်ခရင်ကိုပေးလိုက်ပြီဆိုလို့ရှိတက်ခရင်မှာရှိတဲ့လူတွေကကျွန်တော်အချို့ခါသက်ကွာရှိတယ်အဲ့ဘာမှမဟုတ်ဘူးထိုင်းမှာမဟုတ်အဲ့လိုမဟုတ်ပါဘူးအခုဒုတိယအကြိမ်ထပ်မံတိုးမြင့်မဲ့လောက်ခလာစာကိုတော့လာမယ့်ဧပြီလမှာစတင်အကောင့်ထည့်ဖို့နိုင်ပွဲရှိကြောင်းလည်းသိရပါတယ်။အဲဒီလောက်ခလာစာတိုးမြင့်မှုကအထူးသဖြင့်အသေးစားနဲ့အလက်စားစီးပွားရေးလုပ်ငန်းတွေကိုဝင်ထုတ်ဝင်ပို့ဖြစ်စေနိုင်ကြောင်းလည်းထိုင်းသတင်းတွေမှာဖော်ပြထားကြတာပါ။ပြီးခဲ့တဲ့ဇန်နဝါရီလကလောက်ခလာစာပထမအကြိမ်တိုးမြင့်ပြီးနောက်မှာတော့ဖူကက်ရှိအနေဆုံးလောက်ခလာစာဟာထိုင်းနိုင်ငံရဲ့အမြင့်ဆုံးနှုန်းဖြစ်ပြီးတရက်ကိုဘတ်ငွေ390ရရှိကြောင်းလည်းသိရပါတယ်။ဒါပေမဲ့လည်းတချို့စက်ရုံအလုပ်ရုံတွေမှာတော့လောက်ခလာစာအပြည့်အဝမရရှိတာကိုလက်ရှိအချိန်ထိကြုံတွေ့နေရတဲ့မြန်မာရွှေ့ပြောင်းလုပ်သားများစွာရှိနေသေးတာပါ။ဆက်လက်ပြီး CNN သတင်းဌာနရဲ့နိုင်ငံတော်သတင်းတွေကိုတင်ဆက်ပေးပါမယ်။နိုင်ငံရေးအင်အားစုတွေအားလုံးစီလုံးကြဖို့ရုရှားတမရပူတင်ကတိုက်တွန်းလိုက်တဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ။ရုရှားနိုင်ငံအတွင်းရှိနိုင်ငံရေးအင်အားစုတွေအားလုံးအနေနဲ့နိုင်ငံအတွက်မရှိမဖြစ်လိုအပ်တဲ့သဘောတူညီချက်တွေကိုရှာဖွေတဲ့အခါမှာစီလုံးညီညွတ်စွာရှိတဲ့ကြောင့်ရုရှားသမ္မတဗလာဒီမာပူတင်ကအောက်လွတ်တော်အဖွဲ့အစည်းတွေကခေါင်းဆောင်တွေနဲ့ပြည်လုပ်တဲ့အစည်းအဝေးမှာပြောကြားခဲ့ရတဲ့ပတ်သက်ပြီးတပ်စစ်ရင်းဌာနကဖော်ပြခဲ့ပါတယ်။ရွေးကောက်ပွဲကာလအတွင်းရုရှားပြည်သူတွေဟာသူတို့ရဲ့တာဝန်ကိုအပြည့်အဝထမ်းဆောင်ခဲ့ပြီးပါပြီ။အခုကကျွန်တော်တို့အလှည့်ပါ။အာဏာပိုင်တွေအနေနဲ့ပြည်သူတွေရဲ့ရှေ့မောက်မှာမိမိတို့တာဝန်တွေကိုအပြည့်အဝထမ်းဆောင်ရပါမယ်လို့ပူတင်ကပြောကြားခဲ့ပါတယ်။ဒါအပြင်နိုင်ငံရဲ့အကျိုးစီးပွားတွေအတွက်လည်းမိမိတို့ညီညွတ်ရမယ်လို့ရုရှားသမ္မတကထောက်ပြပြောဆိုခဲ့ပါတယ်။အခုအချိန်ဒီပြည်ပဖီအားတွေအောက်ကခက်ခဲတဲ့အခြေအနေတွေမှာကျွန်တော်တို့ညီညွတ်စွာရပ်တည်နိုင်ခဲ့ပါတယ်လို့ပူတင်ကပြောကြားခဲ့ပြီးနိုင်ငံရေးအင်အားစုတွေကကိုယ်စားလှယ်တွေနဲ့အာဏာပိုင်တွေအနေနဲ့ထိရောက်စွာပူးပေါင်းဆောင်ရွက်နိုင်လိမ့်မယ်လို့မျှော်လင့်ရကြောင်းထပ်လောင်းပြောကြားခဲ့ပါတယ်။အဲ့ဒီနောက်မှာတော့ကျွန်တော်တို့ရင်ဆိုင်နေရတဲ့အဓိကအလုပ်တာဝန်တွေနဲ့အဓိကဖွံ့ဖြိုးတိုးတက်ရေးရည်မှန်းချက်တွေအားလုံးဟာအောင်မြင်ပြီးမြောက်လိမ့်မယ်ဆိုတာတန်တရားဖြစ်စရာမရှိပါဘူးလို့ပူတင်ကညီကုံချုပ်အဖြစ်ပြောကြားခဲ့ပါတယ်။အိန္ဒိယတမုတ်တရားဒေတာမှာပင်လယ်ဓားများမှုနဲ့အကြမ်းဖက်မှုတွေကိုတိုက်ဖြတ်သွားမယ်လို့ဝန်ကြီးချုပ်မိုတီကကတိကဝတ်ပြုလိုက်တဲ့သတင်းကိုလည်းကြည့်အောင်ပါခင်ဗျာ။အိန္ဒိယတမုတ်တရားဒေတာမှာပင်လယ်ဓားများမှုနဲ့အကြမ်းဖက်မှုတွေကိုတိုက်ဖြတ်ဖို့လွတ်လပ်စွာရေချောင်းသွားလာခွင့်ကိုဘေးကင်းစေဖို့လှုံ့ဆော်မယ်။အိန္ဒိယရဲ့ကတိကဝတ်တွေကိုဝန်ကြီးချုပ်မိုတီကထပ်လောင်းအတည်ပြုခဲ့တယ်လို့ NDTV ကဖော်ပြခဲ့ပါတယ်။ပင်လယ်ဓားများတွေရဲ့ပြန်ပေးဆွဲခံခဲ့ရတဲ့ဘူဂေရီးယားနိုင်ငံသား9ဦးကိုကယ်တယ်မီနေရက်ကိုပြန်လည်ပို့ဆောင်ပေးမယ့်အစီအစဉ်အတွက်ဘူဂေရီးယားသမ္မတရူမန်ရာဒက်စီကမက်ဆေ့ချ်ကိုတုံ့ပြန်တဲ့အနေနဲ့
मोदी ये मच्छर से कार्य उठा बोला के जेम्स पारे बुगरिया तमरा राठौर का पिने तमिया रुपया बीस वगैरह एमवी रुआन तेंबो को आमिर स्वागत है नंगे रे इंडिया चीता को मछली सशी यंदे का चेजू दिन का प्योजा के जेम्स पारे मोदी का राठौर ये चेजू दिन का को अति में भी जंप हो गया के भी इंडिया हा बुगरिया नंगे तारु को पेकिंग स्वागत ने पोसांग पी मेलु प्योजा के बारे बुगरिया तमरा ये चेजू दिन का को अति में भी बारे चनो रू बुगरिया नंगे ता खुना उगो मचा के पेकिंग स्वागत ने पोसांग द्वारा बालू मोदी का प्योजा के बारे इंडिया तो मुद्दे आते हैं, पर न तमिया मुने अचंभा मुगो ताई प्याबी, लोला स्वाची चंद्रा कुंगो कावई ये तो, इंडिया का करीबू व्यू लोग सामने जाओ, मोदी का इसलू मुमीडिया मापियो जागे वाले, बुगरिया नंगेदा खुना उ, म्यांमार नंगेदा को उ, अंगोला नंगेदा तो उरो लाई बाकरे एमवीरुआन तेंबा तेंबो अमूर्त ने कोशिश उनसे कहते नहीं गए, इंडिया जीता ये लोग समूह तो, वंजी जो मुरी को अली ने चेतु तन्या, राठौर का प्योचा के बारे, ठाबिये बुगरिया नंगे चाहिए वंजी, मारिया के भी ये गाले, तू अब बुगरिया नंगे साया इंडिया ताम है, संजीरा ने तू इसोंगे भी, एमवीरुआन तेंबो ने अली तेंबो तमरा हाउ ने गोपिया मूसा या केलो कुंपे बो ट्रंगा प्योसो लाई देते हैं उत्तेजना पीवा क्या? अमेरिकन तमरा हाउ टोने ट्रंगा नथाउन ने सही जगह बो मैं शोने के लिए जाले तो गो प्यामियन लंबो चुबा मुद्दा पिया मूसा या केलो को ताऊ कने आठो चुबा मुद्दा को अभी तमरा हाउ ने गोपिया मूसा या केलो को अलोंग तो प्य तैयारियों जो कुम्भशला सकुयन ने गाता दूंगे अन्य पत्ता पीराइटा का फोबिया के बारे अरे मुन्ने पत्ता भी एब्रेलन ने संगाया ने मा तैयार तो जिम्याशी माँ माचे दें सुनो या माप्य पारे बोलों ना या अटूशे ने तो उपिये चश्म में का ट्रंग हाँ तमरा तो उपिये ताऊन था सांगने चेंग दो तो ये लोग ये तो ने पत्ता भी ट्रंग को पिमु संया मुफ़ंग ए जेम्स पारे स्मे को अमेरिका सोया शे ने जो मारे कालंगा नथाउन ने संग नकुने नोवेंबर लामा खान के जेम्स पारे नथाउन ने सा फेडरल पिमु संया सोया लीगू तेंगे का अखुने फेब्रुआरी लामा तमरा संया पिटन केनु खुन को संजे ने शाउले जगो तेंगे बारे ट्रंप का अरे अमुन पता भी केनु खुन याशी बो शाउले के भी मेले अवतयायों का पैचा के बारे अरे नौ ट्रंप आ अवतयायों ये सोमबे जगो ठम युगा वंगे बारे ट्रंप आ अखुने युगा वो मा तमरा ने यागो पियाने याशी बो जुबान निजे मा मैं सो ऐसी योंबोरी मा पिमु संया केनु खुन ने पता दे मचा तुए को प्योचा के भी ट्रंप ये शे निरुगा ले अलादू मचा तुए को थदले ले प्योचा के बारे तमरा हा लुंगन ताउन थांसाउ ने निम शीरो बाबू तमरा तो ऊहा तू ताउन थांसाउ निजे तुम पिमु संया सोचा ने जिन साइन निया मैं सोये तमरा युंगा ठोकवा तो आले अचे मा तमरा पिमु सोरे से कलुंगा ले तया मुंह नहीं माबूलू ट्रंप ये शाउले जा मा फोबिया था बारे पिमु संया तया से ये मुंह ने जिन साइन मैं पठमा सों तमरा हाउ तो ऊ पिटे ट्रंप रिपब्लिक कोसले लाउ तो ऊ पिबी नुए माला आया ने मचिन बा मैं तमरा शेगा बमा डेमोक्रेटिक तमरा जोबाई देने शिमया मा पिबारे नथांग से बिन ने शेगा बगा बाइडेन का ट्रंप को अनाया सी के बारे सियानाइन द्रेन हना ये नासों द्रेन बोनी ने आसाद ने उत्तेज सप्पी बा मैं यूरोपियन बा मा इंग्लैंड द्वारा पावन कजाशन ने लो यूनाइटेड टेन चेपुन पिटू गोबी माइनू का प्योर सो लाइट द्रेन उत्तेज सप्पी बा क्या इंग्लैंड अतेंजी लुसियन मा प्रथमा दो अचान युचे खांगे यारे यूनाइटेड अतेंजे अवन गोबी माइनू का नाइंगा अतेन ने अदु यूरो 2024 प्यान बवा मा पावन कजावो सई आथा तान नी रे लो प्योगे बारे गोबी माइनू का तके को युदो फो काउ ने नेयत दे फिबी अतेंजी मा शी नी यारा हा अन ओबो काउ मारे चनो तोंग लो मी बी प्यो ले प्यो श्वन मारे यूरो लुसियन मा पावन नाइ मो का चनो ये हिमान जपा जारे मा रो अछै ने अम्याजी शी नी रा जा क्लब को प्यान याओ ये अकाउ सों सान थोंग मी लौसिया शी रा री को लौ मे सोयिन यूरोलुसियन ने पावन नाइ वो म्यौले ने लो ब्यो बारे दिया दी मा यूनाइटेड अतेन तो छे तान पत्ता नी रे गोबी माइनू हा असो बैंग का इंग्लैंड यू 23 अतेन लुसियन मा दा पावन गे रा फिप बारे ताबे मे इंग्लैंड नी ब्या साउ गे का ब्रादी बेजियन अतेन नो ने छे तान बवे कजा मे लुसियन ने को गोबी माइनू को ठे त्विन ला गे रा फिप बारे अता 18 ने अयो शी गोबी माइनू हा दी छे तान बवे री मा इंग्लैंड अतेन जी कजा तमा बवा प्रथमा सों ब्वे सें अफे पावन क्विन या ला बवे शी नी रा फिप बारे यूनाइटेड अकेडमी ठो कजा तमा गा रो नुया दी मा चिन बा मे यूरो 2024 प्यान बवे मा ले इंग्लैंड अतेन लुसियन मा युए छे खान या बी पावन नाइ बो म्यो ले नी रा बा गोबी माइनू ये मीबा री हा गाला लु म्यो री फिप बे मे तू गा रो ngengel le gade ga इंग्लैंड अतेन या तवा पावन कजा नाइ बो अमे ने एई मा शी गे दे लो ले ब्यो गे बा रे एरा अबिन गोबी माइनू गा ब्राजील का नवीन रनटिन हो को नेतत दे लो ले ब्यो गे रा बा गोबी माइनू गा ब्राजील का अथिन गया अतेन फिप बी तू रो ने कजा या मा गा अन ओ सिया काउ मा रे
Renatin Ho so yin tu ye myan na ma a pyo ni ne bolong ka za ga ba de. A nong ga Renatin Ho go chit de lo jino tin chang pyo ba de. England tin ha chi san pwe de a phi. Masla 23 yet ma Brazil, 26 yet ma Belgium a tin lo ne win ba li a ka za kwen ma. Shin pyan ka za bo season tha da phit ba de. CNN သတင်းဌာနရဲ့2024ခုနှစ်မတ်လ22ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ချီချူအဘေးတူတွေအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။